အရင်အစိုးရလက်ထက်ကကျူးကျော်ပြဿနာကိုအကျန်းဖတ်နည်းနဲ့ဖြေရှင်းခဲ့တာကြောင့်အစိုးရတက်လက်ထက်မှာဆွေးနွေးညှိနှိုင်းတဲ့နည်းနဲ့ဖြေရှင်းစေလိုတယ်လို့လိုင်တာယာမြို့နယ်ရွှေတန်လွင်ဝင်းမှနေထိုင်နေသူတွေကပြောပါတယ်။ ဒီအကြောင်းအရာနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲတရက်ကိုဧပြီလ9ရက်နေ့ရွှေတန်လွင်ဝင်းအတွင်းမှာပဲကျင်းပပြုလုပ်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲမှာလိုင်တာယာမြို့နယ်မှာကျူးကျော်နေထိုင်နေသူတွေဖြစ်တဲ့ဦးစိုးမြင့်၊ဒေါ်တန်တန်၊ဒေါ်တင်တင်အေး၊ဒေါ်အေးမိုးခိုင်၊ဒေါ်ခင်မြိုင်တို့ကဦးဆောင်ရှင်းလင်းပြောကြားခဲ့ပါတယ်။သတင်းစာရှင်းလင်းပွဲပြုလုပ်ရတဲ့ရည်ရွ
တယ်လို့၎င်းတို့ကဆိုပါတယ်အခြေခံဝန်ဆောင်မှုတွေမရှိဘူးဆိုတာတွေ့ရပါတယ်အမိုက်ပြတ်မဲ့နေရာမရှိဘူးအမိုက်လာတိမ့်တဲ့နေရာတွေမရှိဘူးပေါ့ပြီးရင်ဒါမှသူတို့ကကျူးကျော်မှုတရားမဝင်ဖြစ်တဲ့အတွက်ကြောင့်ဒီဝန်ဆောင်မှုတွေမရနိုင်တာပြောရင်တောင်မှသူတို့ဒီနိုင်ငံသားတယောက်လူသားတယောက်နေတဲ့ဒီအခြေခံဝန်ဆောင်မှုတွေကိုရပိုင်ခွင့်မရှိဘူးလားတော့တောင်းဆိုမှာပါတယ်အမှန်တော့နောက်တစ်ခုကအရင်အဆက်ဆက်မှာကျူးကျော်ပြဿနာကိုဖြေရှင်းလို့ရှိရင်အကြမ်းဖက်ဒီနဲ့ဖြေရှင်းနေရှိပါတယ်သူတို့အတိအကျတောင်းဆိုပါတယ်လက်ရှိအစိုးရတဲ့အနေနဲ့ဒီကျူးကျော်ပြဿနာကိုဖြေရှင်းတဲ့အခါမှာအကြမ်းဖက်တဲ့ဒီကိုမတောင်းပဲနဲ့အဲဆွေးနွေးကြည့်နိုင်တဲ့ဒီကိုတောင်းဖို့အတွက်သူတို့အစ်စ်လေးတောင်းဆိုပါတယ်နံပါတ်3တစ်ချက်အနေနဲ့အစိုးရမှာစည်ရင်းသားလေးကိုမျက်နှာသာဖေးတဲ့စုပြည်များကိုရေးဆွဲထားဖို့ဘူဝါဒတွေရေးဆွဲထားဖို့အတွက်သူတို့တောင်းဆိုခြင်းဖြစ်ပါတယ်ဒီကျူးကျော်ရက်ွက်အတွင်းနေထိုင်သူအများစုဟာအေယာဝတီတိုင်းဒေသကြီးကနေပြောင်းရွှေ့လာသူတွေလို့သိရပါဗျ။အခုချိန်မှာသူတို့တွေဟာအရင်ကျူးကျော်နေရာတွေမှာလို့ပဲအကျန်းဖတ်နည်းနဲ့နှင်ထုတ်ခံရမှာကိုစိုးရင်ကြောက်ရွံ့နေပါဗျ။ဒါပေမဲ့စားဝတ်နေရေးအခက်အခဲကြောင့်တခြားနေရာတွေကိုလည်းပြောင်းရွှေ့ဖို့စံနာမရှိဘူးလို့၎င်းတို့ကဆိုပါတယ်။ကျူးကျော်နေထိုင်သူအချို့ဟာဆိုရင်ဒီနေရာမှာနေထိုင်လာကြတာနှစ်ပေါင်း20ကျော်ပြီလို့လည်းသိရပါဗျ။ဒီသတင်းစာရှင်းလင်းပွဲမှာကျူးကျော်ရက်ွက်တွင်နေထိုင်သူတွေဟာစီကံမရှိသူမြို့ကိုအကြီးတန်းစေသူတွေမဟုတ်သလိုဒုစရိုက်သမားတွေမွေးထုတ်ရနေရာလည်းမဟုတ်ဘူးလို့ရှင်းလင်းခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုစာနယ်ဇင်းသမားတွေအရက်ဘတ်အဖွဲ့အစည်းတွေနဲ့အစိုးရတက်ကတာဝန်ရှိသူတွေကိုဖိတ်ကြားခဲ့ပေမဲ့စာနယ်ဇင်းသမားတွေနဲ့အရက်ဘတ်အဖွဲ့အစည်းတွေကတက်ရောက်ခဲ့တယ်လို့သိရပါတယ်။ပြည်ပတိတိုင်းလေးမျက်နှာမြို့နယ်60အုပ်စုငလန်းကျောင်းကနေလာနေတာပါ။နောက်ကဖြစ်သွားတော့ကျွန်တော်တို့အဲ့ရနေပြီးတော့ဒုက္ခဖြစ်လာပြီးတော့ကျွန်တော်တို့ဒီရန်ကုန်ရောက်လာပါတယ်ရန်ကုန်ရောက်လာပြီးတော့ကျွန်တော်တို့ဒီ2010မှာကျွန်တော်တို့ဒီလိုင်သာယာကျန်စက်သားမှာနေပါတယ်အခုနောက်ပိုင်း2017မှာကျွန်တော်တို့ဒီလိုင်သာယာမြို့နယ်ဟလာကျွန်တော်တို့ဒီရွှေတန်လွင်ရက်ကွက်မှာကျွန်တော်တို့လာပြီးတော့မရှိလို့လာပြီးတော့ဟိုလမ်းပြေရောက်ပြီးတော့ကျွန်တော်တို့ကျူးထဲမှာနေရပါတယ်ခင်ဗျာအများစုကတော့ကိုမရှိတဲ့လူတွေတော့ဖြစ်တယ်မလားဟိုမှာတော့လေတွေကဘာမှမဖြစ်ခဲ့ဘူးလေလေတွေကဘယ်လိုဆိုတော့ရေတွေမြုပ်စိုက်လို့မဖြစ်တဲ့အကိုင်းတွေလည်းမဖြစ်တော့အဲ့ရနေပြီးတော့ဒီမှာလာပြီးတော့လက်သမားလှုပ်တဲ့လူကလှုပ်တယ်ပေါ့နော်ဆက်ကားနေတဲ့လူကနေကိုတက်ကျွမ်းတဲ့ဟိုကိစ္စလေးတွေပေါ့ဒီစပိန်ပြင်မယ်ဆိုတဲ့စပိန်ပေါ့ဆက်ကားနေတဲ့လူကလည်းဆက်ကားနေပေါ့အဲ့လိုပဲလမ်းပြီးမှငါးလေးရောင်ဘာလေးရောင်နဲ့ဟလာငါးမီလေးဖုတ်သွားပြီးတော့ဒီဘုရားတိရိမင်္ဂလာစီမှာသွားပြီးတော့ရောင်အဲ့လိုပဲလောက်ကန်စားတော့နေရပါတယ်သတင်းစာရှင်းလင်းသူတွေကကျူးကျော်နေထိုင်သူခံမှန်းအိမ်ခြေစုစုပေါင်း1200ကျော်နဲ့စုစုပေါင်းခံမှန်းလူဦးရေ9000ကျော်ရှိတယ်လို့ကျူးကျော်နေထိုင်သူတွေကပြောကြပါတယ်